ရင်မဲ့မှာရောညိုးနေတာညနာလည်းညိုးပြီးတော့ညိုးပြီးစိတ်နေတဲ့ကြာတယ်အဲခုခေါင်းကလည်းဒီနားမှာဒီဘက်မှာဒီဘက်မှာကွဲနေတယ်အဲ့ဒါကိုစစ်သူတို့စစ်ချလာပြီးတော့ဟုတ်တကယ်တော့သူတို့ကုတ်ပြီးတော့ဆိုရင်အဲ့ဒါရီကိုဆေးထည့်ပြရမယ်ပတ်တီးစီးပြရမယ်အခုခြေထောက်မှာပဲသူကတစ်ခုပဲလုပ်ပြီးကျန်တဲ့ကလုပ်မပြီးလက်လက်ထိတ်သုံးခတ်ဟွာဒနာကြီးကြော်ကြော်လောက်တော့တွေ့ခဲ့ရဟွာတစ်ချက်ထိုးလောက်ဒီပေါ့သူရှိရောက်တော့စနစ်ဒနာကြီးပေါ့ဒနာကြီးလောက်ကြာတယ်ငါတို့ထိုင်ဆောင်လို့ဆိုအဒနာကြီးလောက်ကိုတော်တော်ကြာသူ့ကိုလှုပ်တယ်တွေ့တဲ့ချိန်ကဒီမှာသူ့ကိုအေးနေမှာဆိုအင်းကြီးကိုဆိုင်နေပေးမလို့ဆိုဆောင်းနှံလိုက်တယ်နှံလိုက်တော့ကြာတော့ဒီလက်ပြန်ကိုကြည့်လို့လက်ထိတ်ခတ်ခြေထောက်နှစ်ဖက်ကိုကြာတော့အဲဆောင်းသူတို့ရဲ့ရှိတဲ့ဆောင်းနေတဲ့တစ်ဖက်စီကိုချိတာအကျွန်တော်မေးကြပါဘယ်လိုအဲ့လိုမျိုးပေါ်တော့ခြေထားလဲဆိုတော့ညာဘက်ဆိုရင်ယုံယုံနေတယ်အဲ့လိုဖြစ်နေတယ်လို့သူနဲ့အတူတူအများကြီးလို့ပြောတာပဲယောက်83ဟောင်းလောက်တော့ဖမ်းခံရတယ်လို့ပြောတာခုသူ့ကိုတီးတယ်ဆိုတာလဲဒီလိုင်းပေါ်ကနေသူ့ကိုပေါ်တော့တင်လိုက်တာသူကတင်တယ်လိုင်းပေါ်မှာပုံလေးတင်လိုက်လိုက်လို့တီးရတယ်တင်လိုက်တာဒီပုံလေးကိုမြင်လိုက်လို့မဟုတ်ဘူးဖမ်းသွားကြတယ်တီးရဟော24ရက်နေမှာတွေ့တယ်အဲ့နေမှာတွေ့တာမတွေ့ရဘူးအဲ့နေမှာတွေ့တယ်အဲ့နေမှာ나이ပိုင်းတွေမှာစုံးတယ်ပဲကြာစောင့်နေသူကပဲပြောပြတယ်သူရုံးရင်ဆံကဖြစ်တဲ့ဟာတွေမနှက်ပြန်ကြရင်ပတ်စံချခဲ့ဖို့ရင်စေးဝယ်ရမှာအဲ့လိုပဲမှားလိုက်တယ်ဒီလိုမျိုးကလုံးကျန်တာလို့ထင်တာပဲအဲ့လိုလုံးကျန်တာလည်းထင်တာလည်းဆိုတော့တို့ကမိသားစုပထမသူရှိတယ်ဆိုကျွန်တော်လည်းရှိရမယ်လေပထမတစ်ခေါက်ကျမတွေ့ခဲ့တယ်ကျမယောက်ျားယောဂရှိတယ်ဆိုရင်ကျမဝိစုံနေရောဝယ်ရမယ်ဒီပိုးသက်စေးလည်းဖျက်ပြီးမှသူ့ကိုတွေးခွင့်ရမယ်ဆိုတာနည်းနည်းအဲ့ဒါအဓိပ္ပာယ်ရှိခုကသေပြီးမှအဲ့လိုဖြစ်တယ်ဆိုတော့အဓိပ္ပာယ်မရှိသူကအော်ပြီးပြေးသွားတာပဲကျွန်တော်လိုင်းမှာဆိုလို့တောင်မှဟောတယ်ပြည်သူတွေတွေ့တယ်ကုန်ထွက်ရမှာတဲ့ငါးပါးထွက်ရမှာတဲ့အဲ့ဒါမှပြည်သူတွေတွေ့အကျိုးရှိမှာဆိုပြီးအဲ့လိုပြောပြောပြေးပြေးဆိုင်ငယ်နဲ့သွားတာပြန်လာသူကပြောတာပထမသူ့ကျွန်တော်ယောက်ျားကိုသွားတည်တော့ကြာတော့နော်ဒီကျွန်တော်ယောက်ျားကိုဒီမှာတွေးခဲ့တယ်နော်ဒီမှာတွေ့ခဲ့တဲ့ဒီမှာရှိခဲ့တဲ့အကြောင်းအိမ်ရောက်ရင်ရက်ွက်လှုပ်လည်းမပြောနဲ့ဘသူ့ဟိုမှလည်းမပြောနဲ့ပြောခဲ့ရင်အိမ်နောက်ထည့်ပေါ်တော့မလက်ပြန်လာတွေ့ရမဲ့ချိန်ကြရင်ခိုင်ပောက်ကနေပြီးဒီယာသာအောင်နဲ့ပတ်သက်တဲ့မိသားစုဝင်တွေအကုန်လုံးအဲ့မတွေ့ခွင့်မရှိဘူးလို့ပြောခိုင်းပါတယ်သူ့ကိုထားခဲ့တဲ့နောက်ဆုံးရောက်လာခဲ့သူ့ကိုထားခဲ့နေရစစ်ဝါလေးစစ်စေးရုံ62လမ်းအစလန်းနဲ့စင်ကြီးရတယ်အဲ့ဒါကျွန်တော်တို့အကုန်ပြီးအဲ့စေယုံကသူတို့တိတဲ့ဝ3ရောက်ခွဲထားတယ်3ရောက်ခွဲပြီးခုနေတာတော့အဲ့မှာ6ရောက်ကြီးတဲ့မှန်လားသူကကြတော့ကြီးတဲ့အတွင်းလေးမှခွဲသွားတာဒီနေ့မှခွဲထားတယ်တယောက်ကကြလက်မှာမှန်ဟိုခိုင်းမိခဲ့တာပဲပလက်ကလေးကောင်းလို့ရတယ်အဲ့3ရောက်ပဲသူကဒီ40လမ်းဖြစ်စင်ပဲကောနော်ဖြစ်စင်ပဲအဲ့3ရောက်ပဲခွဲထားကျွန်တော်တော့မကြည့်နဲ့ဘူးကျွန်တော်ကျွန်တော်ယောက်ျားဒီလိုတည်ရတာခဲလည်းမခဲဘူးကြည့်ကဲနော်ကဲနော်ရေ Okay share line ပဲဆက်ပို့ကိုမျက်စိနဲ့မြင်ပြီးတော့ဒီလိုမျိုးမသေးဘူးဆိုတော့ကိုထင်နေတဲ့တာနဲ့ဟိုဒီလိုသေးတယ်ဆိုတော့ရုံးမှမဖြစ်ဘူးဟုတ်ရတယ်လေ